မင်္ဂလာပါရှင်ဒိုးတန်ပတ်စင် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျမကတော့ဇာနီပါဒီတစ်ပတ်မှာတော့ဒိုးအတန်ကနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေတာအကြောင်းကိုတင်ဆက်နိုင်မှုအတွက်မြန်မာနိုင်ငံရဲ့အနောက်မြောက်ဒေတာကိုခရီးထွက်ခဲ့ပါတယ်2012ခုနှစ်နောက်ပိုင်းအထူးသဖြင့်နိုင်ငံရေးနဲ့စီးပွားရေးကဏ္ဍတွေဖွံ့ဖြိုးတိုးတက်လာပြီးတဲ့နောက်မှာတော့အဲ့ဒီဝင်းလံခေါင်ပြားတဲ့ဒေတာမှလည်းထင်ရှားတဲ့တိုးတက်မှုတွေရှိလာခဲ့ပါတယ်အဲ့ဒီဖွံ့ဖြိုးတိုးတက်မှုတွေထဲမှာပညာရေးတိုးတက်မှုကလည်းတစ်ခုအပါအဝင်ဖြစ်ပါတယ်။ဒါပေမဲ့လည်းဒေသခံတွေအတွက်စီးပွားရေးခွင့်လန်းတွေကအနည်းပါးနေဆဲဖြစ်ပြီးကျောင်းထွက်လိုက်တဲ့ကလေးငယ်တွေအတွက်အလုပ်ကံခွင့်လန်းကလည်းမရှိသေးပါဘူး။ဒီဆောင်မအပြည့်စုံကိုသတင်းတော်ဝန်ဆောင်မောင်ကဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ဒီတိရတို့ထာမှာမြန်မာနိုင်ငံလွတ်လပ်ရေးရပြီးတဲ့နောက်ပိုင်းမှာဝေးလံခေါင်တည်တဲ့နာဂတောင်ကုန်းပေါ်မှာမွေးဖွားကြီးပြင်းလာတဲ့ကျူဆုပ်မျိုးမာကူရီတို့လိုလူမျိုးတက်တော့ပညာရေးဆိုတာလက်လှမ်းမမိတလောက်ပါပဲ။ဒါပေမဲ့ဘိုးကောင်းတဲ့ဘဝကိုပြောင်းလဲဖို့အတွက်ပညာရဲ့အစွမ်းကိုပြင်းပြင်းပြပြယုံကြည်ခဲ့ကြတဲ့မိဘတွေရှိတဲ့သူတယောက်အနေနဲ့ကျူဆုပ်မျိုးမှာဘဝသူနာဂလူမျိုးအများစုထက်တော့ဘိုးကောင်းတဲ့အခွင့်အလမ်းတွေရှိခဲ့ပါတယ်။သူကနာဂကိုပိုင်အုတ်ချခွေဒေတာရဲ့အစွန်အဖျားချင်းတွင်းမြစ်ပေးထမန်ဒီရကျောင်းတစ်ကျောင်းမှာ၃တန်းထိပညာသင်ယူခဲ့ပါတယ်နာဂကိုပိုင်အုတ်ချခွေဒေတာမှာမြို့နယ်၃ခုပါဝင်ပြီးဒါတွေကတော့စကိုင်းတိုင်းဒေတာကြီးထဲကလဟဲလေရှိနဲ့နိုင်ယွန်းတို့ဖြစ်ပြီးအိန္ဒိယနဲ့နံမချင်းထိစပ်နေပါတယ်နာဂဒေတာဟာနိုင်ငံရဲ့ဖို့ပြုံမှုအ ਨੇ ဆုံးဒေတာတစ်ခုလည်းဖြစ်ပါတယ်နာဂဒေတာမှာနေထိုင်တဲ့သူတွေအတွက်ကြတော့၃တန်းဆိုရင်ပညာရေးအခွင့်အလမ်းဟာပြီးဆုံးနေပါပြီဒါပေမဲ့ကျူဆုပ်မြူရဲ့ကံကောင်းမှုကနောက်တစ်ကြိမ်သူ့ကိုကူညီဖို့ဖြစ်လာခဲ့ပါတယ်1953ခုနှစ်မှာဝန်ကြီးချုပ်ဦးနုဦးဆောင်တဲ့အစီအစဉ်တစ်ခုဖြစ်တဲ့ဝေးလံခေါင်တည်တဲ့ဒေတာလူတွေကိုရန်ကုန်ခေါ်ပြီးပညာဆက်တင်စေခဲ့တဲ့အစီအစဉ်တစ်ခုမှာကျူဆုပ်မြူဟာအရွေးချယ်ခံခဲ့ရပါတယ်သူဟာအခုလက်ရှိရန်ကုန်မြို့နယ်ကအမှတ်တင်လဒါထက်တန်းကျောင်းနေရာဖြစ်တဲ့လဒါမြို့နယ်ပဟိုအထက်တန်းကျောင်းမှာတက်ရောက်ခဲ့ပါတယ်။အစကတော့ကျုပ်ဆူမြူဟာအဲ့ဒီအချိန်တော့ကမြို့တော်ကြီးကိုရောက်ရင်တော့ခမ်းနားမှုတွေတွေ့ရမယ်လို့မျှော်လင့်ခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းကျတော့မကြာသေးခင်ကဖြစ်ပေါ်ခဲ့တဲ့ဒုတိယကမ္ဘာစစ်ကြောင်းအပျက်စီးတွေအပြင်ပြည်တွင်းစစ်ရဲ့အထိကရုံအမျိုးမျိုးကြောင့်လည်းစိတ်ပျက်စရာတွေနဲ့တွေ့ခဲ့ရတယ်လို့သူကဆိုပါတယ်။အာရန်ကုန်ဆာဘရာလာအဲဒုံကရန်ကုန်ဆိုတာမြန်မာနိုင်ငံရဲ့မြို့တော်ကြီးမြန်မာနိုင်ငံမှာအကျော်ကြားဆုံးမြို့ကြီးပေါ့ဒါကြောင့်ကျွန်တော်ကအဲ့ဒီကိုတကယ်သွားချင်နေခဲ့တာဘာတွေရှိနေခဲ့လဲကြည့်ချင်နေခဲ့တာဒါပေမဲ့အဲ့ဒီဒုံကကျွန်တော်ရောက်သွားတော့တကယ်ကိုတာမန်ပဲဒါပေမဲ့ကျုပ်ဆူမြူဟာသူ့ရဲ့အိမ်အတိတ်မှာစာရွေကိုစူးစမ်းပန်းစားသင်ယူခဲ့ပါတယ်1959ခုနှစ်မှာသူနဲ့မိတ်ဆွေတယောက်တို့ဟာမြန်မာနိုင်ငံမှာတက္ကသိုလ်ဝန်ထမ်းကိုပထမဆုံးအကြိမ်အောင်မြင်ခဲ့တဲ့နာဂလူမျိုးတွေဖြစ်လာခဲ့ပါတယ်။သူရဲ့အောင်မြင်မှုအတွက်ဖခင်တခင်ကိုကျေးဇူးတင်တယ်လို့ဘာသာရေးကိုင်းဆိုင်တဲ့ခရစ်ယာန်ဘာသာတယောက်အနေနဲ့သူကပြောပါတယ်။ကျူဆူမျိုးဟာသူ့ရဲ့ပညာရေးကြောင့်အလုပ်အမျိုးမျိုးလောက်ကင်နိုင်တဲ့သူတယောက်ဖြစ်ခဲ့ပါတယ်။သူဟာဆရာတယောက်အနေနဲ့တာဝန်တွေရှိတယ်လို့သူ့ရဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းကိုလည်းလောက်ကင်နေပါတယ်။ပြီးတော့နိုင်ငံရေးပါတီတွေမှာလည်းလောက်ကင်ပါတယ်။ပထမဆုံးမြမဆိုရှယ်လစ်လမ်းစဉ်ပါတီမှာလောက်ကင်ခဲ့ပြီးတဲ့နောက်တိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီမှာလောက်ကင်ခဲ့ပါတယ်။ပြီးတော့သူဟာမာကူရီလူမျိုးစုကောင်စီရဲ့အသွင်မှုအဖြစ်လဲနှင့်အတန်ကြာလောက်ခဲ့ပါသေးတယ်။အသက်80ကျော်ရှိပြီဖြစ်တဲ့သူဟာအငိမ့်စားဘဝနဲ့နာဂဆောင်ကတောင်ကုန်းမြစ်တွေပေါ်မှာလေရှိမြုပ်နယ်ကသူ့ရဲ့အိမ်မှာစားရွေးဖက်ရင်ဘဝကိုဖျက်ဆီးနေပါတယ်။ပညာသင်ယူရမယ့်ကြောင်းလုံးဝမရှိကြလို့ဖြစ်နေတဲ့သူခေတ်သက်ဆိုင်ရင်အခုလက်ရှိမှာအတော်တန်တိုးတက်နေပြီလို့သူကယုံကြည်နေပါတယ်။ဟိုရင်တုန်းကနဲ့ရှင်ရင်တော့ခုချိန်မှာပြောင်းလဲတွေအများကြီးဖြစ်နေပါပြီ။ခုဆိုရင်အစိုးရကစီစဉ်ထားတာတွေအများကြီးရှိနေပြီ။ပညာရေးစနစ်မှာဆိုရင်လည်းပြောင်းလဲတွေအများကြီးဖြစ်နေပြီ။နောက်ပြီးဒီမြို့နယ်မှာအခုပညာတတ်တွေအများကြီးရှိနေပါတယ်။ဟိုတို့တမင်းစားတော့ရ
ံတွမီဘလိုအတီဆန်အတာငါနဲ့ဒီရအစိုးကိုစီစား2014တကောင်စီရင်အရလေရှိမြို့နယ်ရဲ့ဇာတ်မြတ်မှုနှောင်းမှာ 66.9 ရာခိုင်နှုန်းရှိပြီးအိနီချင်းလဟေမြို့နယ်က 20.6 ရာခိုင်နှုန်းသာရှိပါတယ်စကိုင်းတိုင်းဒေသကြီးရဲ့ပြမျှစားတမ်းမြုံနှောင်းမှာ 93.9 ရာခိုင်နှုန်းသာရှိပါတယ်။နာဂကိုပိုင်အုတ်ချုပ်ခွေရဒေသရဲ့ပညာရေးမှာ2012ခုနှစ်ဦးတိုင်းဆန်ရဲ့ပြည်ထောင်စုကြက်ခိုင်ရေးနဲ့ဖို့ပြိုရေးပါတီအစိုးရတက်လာပြီးတဲ့နောက်မကြာသေးခင်နှစ်တွေမှာတိတိတသာတိုးတက်လာခဲ့ပါတယ်။ဦးတိုင်းဆန်အစိုးရဟာပညာရေးအသုံးစရိတ်ကိုတိတိတသာတုံ့မြင့်တုံ့ဆွဲခဲ့ပြီးလက်ရှိ NLD အစိုးရကလည်းပညာရေးကိုဦးစားပေးကဏ္ဍအဖြစ်ထားရှိခဲ့ပါတယ်။အခုအခါအစိုးရစုစုပေါင်းအပေါင်းဆက်ရဲ့900ရာခိုင်နှုန်းကိုပညာရေးအတွက်ထားရှိပြီးစစ်အစိုးရလက်ထက်ကမူပညာရေးအတွက်100ရာခိုင်နှုန်းကျော်ကိုသာတုံ့ဆွဲခဲ့ပါတယ်။လေရှိမြို့နယ်မှာအထင်ကရောက်တိုးတက်မှုအချို့ကကျောင်းဆောင်အစ်တွေဆောက်လုပ်ထားခြင်း၊လမ်းတွေခင်းထားခြင်းကြောင့်တွာလာမှုကအရင်ကထက်တိုးတက်လာခြင်းနဲ့နာဂဘာသာစကားကိုလည်းကျောင်းတွေမှာသင်ယူခွင့်ပြုခြင်းတို့ပါဝင်ပါတယ်။Free Friday ဟာလေရှိနဲ့12မိုင်ခန့်ဝေးတဲ့ခြေသားရွာမှာရှိတဲ့မူလတန်းကျောင်းရဲ့ကျောင်းအုပ်ဆရာမတူဦးဖြစ်ပါတယ်။အသက်29နှစ်အရွယ်သူမအစိုးရကျောင်းရဲ့ကျောင်းဆရာတည်နှံတစ်ခုကိုလေရှိမျိုးတို့လာတက်စဉ်ဒို့အတန်ကသူမနဲ့တွေ့ဆုံခဲ့ပါတယ်။သူမကသူမရဲ့အလုပ်အပေါ်စိတ်အားထက်တန်ပေမဲ့ဆရာမတယောက်ဖြစ်လာမယ်ဆိုတာကိုအိမ်မက်ပင်မမက်ဘူးလို့ဆိုပါတယ်။ဒါပေမဲ့သူမကလေးအရွယ်မှာသူမရဲ့ဖခင်ကိုမြန်မာစစ်တပ်ကပေါ်သာဆွဲတော့တာကိုမြင်လိုက်ရပြီးတဲ့နောက်ပိုင်းမှာသူမကဆုံးဖြတ်ချက်ကိုချခဲ့ပါတယ်။ဒါမှဆန်ဖတ်လှုပ်ဖြစ်သွားတယ်ဆိုတော့အရင်တော့မိဘတွေကအဖေကအထမ်းခဏခဏသွားတာ။အဲ့ဆိုဝင်ထမ်းလှုပ်ဖြစ်ပြီဆိုလို့ရှိရင်တော့အဲ့ဒီဝင်ထမ်းလှုပ်တဲ့မိဘတွေကဝင်ထမ်းဟိုကအထမ်းမသွားရတော့ဘူး။အဲ့ကြောင့်မို့အဲ့ဒီမိဘတွေကပေါ့နော်အဲ့ဒီဝင်ထမ်းလှုပ်မှဖြစ်မယ်ဆိုပြီးမှအဲမိဘတွေကဆန်တာပေါ့။အဖေတို့ကအဲ့လိုအထမ်းသွားလိုက်ပြီဆိုလို့ရှိရင်တော့တစ်ခါတည်းကျရင်တော့အစ်စက်သားတွေအထမ်းကိုသွားရတာပေါ့နော်။သူတို့ကဟိုခီးထွက်တာတို့စစ်ကြောင်းထွက်တာတို့ဆိုရင်တော့အဲ့တော့အဖေတွေကအထမ်းသွားပြီတစ်ခါတလေကျမသွားဖြစ်ဖြစ်လမ်းမှာအိပ်ပြီဆိုရင်ထမင်းထုတ်ကိုတက်ပို့ရတယ်သူတို့ဟိုကမထွက်သေးပြင်းနဲ့ပေါ့နော်ထမင်းတိမနေအရင်တော့လေနော်အဲ့တော့သူတို့ခီးသွားပြီဆိုလို့ရှိရင်မလာမချင်းဟိုတအားစိတ်ပူရတယ်ဒါသမီးတွေလည်းပေါ့နော်နာဂတိတာမှာမကြသေးခင်နှစ်တွေတွင်းမှာပညာရေးတိုးတက်မှုရှိလာတာကိုတော့သူမသဘောတူပါတယ်ဒီနေ့အပြောင်းလဲဆိုတော့အခုကပေါ့နော်အဲစနစ်တက်စနစ်တက်အရပါပဲပြောင်းလဲရတော့ပေါ့နော်အခုတော့အရင်ပညာရေးစနစ်နဲ့ဆိုလို့ရှိရင်တော့အရင်ကတော့တော်တော်ခက်ခဲတာပေါ့အခုကျတော့အေးပေါ့မုံဆွဲရမယ်ဆာရဲ့ကရိယာလေးဆောက်ပေါ့နော်အကုန်လုံးချပေးတဲ့ခါကျတော့အခုတော့တော်တော်လေးကောင်းသွားတာပေါ့နောက်ထပ်အခက်ခဲတွေလည်းရှိနေပါသေးတယ်ထိုသေးတာတွေမှာပညာရေးကဏ္ဍမှာတိုးတက်မှုအချို့ရှိနေတော့လဲစီပေါ်ရေးတိုးတက်မှုမရှိခြင်းကြောင့်လူများသူတို့ရဲ့ပညာရေးပြီးဆုံးပေမဲ့လည်းအလောက်အကန့်ခွေလန်းမရရှိခဲ့ပါဘူးတက္ကသိုလ်ဝန်ထမ်းအောင်တီဖြစ်စေမအောင်တီဖြစ်စေကျောင်းပြီးတဲ့လူအများစုကတော့ဝင်းငွေနေတဲ့စိုက်ပျိုးရေးအလောက်လောက်ရမှတ်တပါအခြားရွေးချယ်စရာမရှိပါဘူးနာဂလူမျိုးတွေဟာများသောအားဖြင့်ဇာတိမျိုးကိုခင်ွယ်ကြပေမဲ့လည်းအလောက်အကန့်ရှာဖွေဖို့အတွက်နိုင်ငံရဲ့အခြားနေရာတွေကိုပြောင်းရွှေ့လျက်ရှိနေပါတယ်သူတို့ရဲ့ဒေသတွေမှာအခြေခံအဆောက်အအုံဖို့ဖြိုးတိုးတက်လာမယ်ဆိုရင်ကြီးပေါ်ရေးတိုးတက်လာနိုင်ပြီးလူငယ်တွေကိုလည်းအလောက်ကိုင်းတွေပေးလာနိုင်မယ်လို့မျှော်လင့်ကြောင်းလေရှိမြုပ်မာကူရီနာကလူမျိုးစုကောင်စီဥက္ကဋ္ဌလိုင်စင်ထောင်းကပြောပါတယ်ဆက်ရှိလေဆက်ပဲဆက်ရှိတလာလာတန်းတကယ်လမ်းနေတရားတွေအခြေခံအဆောက်အအုံတွေဖွင့်ပြဖို့အစိုးရကစူးစမ်းနေပါတယ်ဒါပေမဲ့ဒါကမကြသေးခင်မှာကျွန်တော်တို့ဒေသကိုရောက်လာတာပါမြေနေဒေသလူတွေဘဝကိုအမိလိုက်ဖို့ကျွန်တော်တို့နောက်ထပ်တိုးတက်မှုတွေရှိဖို့လိုပါတယ်ခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ခဲ့ရလို့ကျေနပ်မယ်လို့ဒိုးတန်ဖွဲ့သားတွေကမျှော်လင့်မိပါတယ်။ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့ဇာနီအိုလီဗာစလုံးနဲ့ဝင်းစားမွန်တို့ဖြစ်ပါတယ်။အပတ်စဉ်ဗုဒ္ဓဟူးနေ့တိုင်းတင်ဆက်ပေးနေတဲ့ဒိုးတန်တန်လှည့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေဖြင့်ဒိုးတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်ပြီးသောတာရှင်တွေရဲ့အမြင်တွေကိုလည်းပါဝင်ရေးသားနိုင်ပါတယ်။ဒီ season ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံနဲ့ American တန်ယုံတို့ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero တဲတို့ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။နောက်တစ်ပတ်တွင်မှလည်းစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်။ဒို့အတန် season ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။